မင်္ဂလာပါရှင် KCC ကွန်ပျူတာသင်တန်းမှကြိုဆိုပါရစေ။ဒန်ဂျီဗျာဒီနေ့အိဆဲနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခု sharing လေးလုပ်ပေးသွားချင်ပါတယ်။အဲ့ဒါလေးကတော့ဗာလေးလဲဆိုလို့ရှိရင်ဂျီဗျာတို့ဟိုကျောင်းသားဆင်းနေလုပ်တဲ့အခါမှာကျောင်းသားတွေရဲ့အောင်ချက်ရခိုင်နှုန်းပေါ်မှာမူတည်ပြီးတော့မှသို့မဟုတ်သူ့ရဲ့ဒီ total ရမှတ်ပေါ်မှာမူတည်ပြီးတော့မှသူ့ရဲ့ percentage တွေဘယ်လောက်ရှိတယ်၊သူ့ရဲ့ grade တွေဘယ်လောက်ရှိလဲဆိုတာလေးတွေကိုတွက်ချက်တဲ့အပိုင်းလေးကို sharing လေးလုပ်ပေးသွားချင်ပါတယ်။အဲ့တော့โอเคนะဆိုလို့ရှိရင်ဒီနေရာလေးမှာဟိုပါစန့်ဆိုပြီးတော့มาရေးပေးထားတယ်။သူကဒီမှာကចောင်းသားအမတ်ကဘယ်နှဘာသာပါလဲဆိုလို့ရှိရင်အင်္ဂလိပ်ဘာသာပါမယ်၊သင်္ချာပါမယ်၊ science ဘာသာပါမယ်၊သုံးဘာသာပေါ့။တစ်ဘာသာကိုအမတ်တရား။အောက်မှာသူတို့ရထားတဲ့အမတ်တွေကိုရေးပေးထားတယ်။သင်္ချာရဲ့အင်္ဂလိပ်ရဲ့ science ရဲ့ပေါ့နော်။အဲ့တော့ဒီမှာရထားတဲ့ total ကတော့ရိုးရိုးရှင်းရှင်းလေးပဲ။ auto sum နဲ့ပေါင်းထားတယ်။အဲ့တော့ကိုကဒီနေရာမှာဘာကိုရကျင်တာလဲဆိုရင်ဒီအောင်ချက်ပေါ်မှာမူတည်ပြီးတော့မှသူ့ရဲ့အမှတ်ပေါင်းပေါ်မှာမူတည်ပြီးတော့မှပါစန့်ရှာကျင်တာ Okay ဒါဆိုပါစန့်ရှာကျင်တယ်ဆိုရင်လွယ်ပါတယ်သူ့မှာရထားတဲ့ total ကိုညီမတို့ကဘာလုပ်လိုက်ရုံပဲလဲဆိုရင်စုစုပေါင်း total 300နဲ့စားပေးလိုက်ရုံပဲဒါဆိုညီများချင်းလေးထုတ်ပြီးတော့မှ233ကိုသွားပြီးတော့ယူလိုက်မယ်အစားအမှတ်ကဘယ်နှဘာသာပေါ်မှာမူတည်ပြီးတော့မှတွက်မှာလဲဆိုရင်3ဘာသာဆိုတော့300နဲ့စားမယ်ပြင်အန်နာလေးခောက်ချလိုက်မယ်ဒါဆိုရင်ဒီမှာ0.77 ဆိုပြီးတော့ထွက်လာလိမ့်မယ်အဲ့တော့ကိုကမဟုတ်ဘူးဒီအလေးကိုမှ point ကိုဖျောက်ချင်တယ်ဆိုရင်အနောက်မှာ300နေရာမှာအမြောက်100နဲ့မြောက်ပေးလိုက်ပြင်အန်နာလေးခောက်ချလိုက်တယ်ဆိုရင်သူကဒီမှာ7798မှတ်ဆိုပြီးတော့မှရသွားလိမ့်မယ်နော်အလေးရသွားပြီဆိုရင်ရထားတဲ့အကွက်လေးမှာတစ်ချက်နှိပ်ပြီးတော့မှ auto fill လေးနဲ့အောက်ကိုဆွဲချခဲ့လိုက်ဒါဆိုလို့ရှိရင်ဒီမှာ85 55 16ဆိုပြီးတော့မှသူဒီမှာ percentage ပုံစံ percent ပြပေးလိမ့်မယ်နောက်တစ်ခုကကြာ grade သတ်မှတ်တာ grade ကိုဘယ်လိုသတ်မှတ်ချင်တာလဲဆိုလို့ရှိရင်ဒီဘက်မှာနမူနာပြပေးထားပါတယ်ဒီနေရာလေးမှာသူကအမှတ်80နှစ်အထက်ဆိုရင် A+ ပေးခြင်းနဲ့90နှစ်အထက်ဆိုရင် A ပေးခြင်းနဲ့60နှစ်အထက်ဆိုရင် B ပေးခြင်းနဲ့50နှစ်အထက်ဆိုရင် C ပေးခြင်းနဲ့40နှစ်အထက်ဆိုရင် D ပေးခြင်းနဲ့39နှစ်အောက်ဆိုရင်တော့သူကစာမှုပဲကျတယ်လို့ပြောခြင်းတာ Okay ဒါဆိုလို့ရှိရင်ဒီနေရာလေးမှာ grade လေးမှာတွက်ကြည့်မယ်ဆိုတော့ညီတော်ကအဲ့ဒီမှာဘာ function သုံးရလဲဆိုရင် if function သုံးပေးရတယ် if function ဟိုမှာ function ပေါ်မှာ function ပြန်အုပ်တဲ့ nested if function ကိုသုံးပေးရပါတယ်ဒီ nested if function ကတော့ဒီအခြေအနေမဟုတ်ရင်နောက်ထပ်အခြေအနေတစ်ခုကိုဒီ value if false ဆိုတဲ့နေရာလေးမှာ if တခါပြန်ပြီးတော့မှစစ်မှာအဲ့လိုစစ်တာကိုညွှန်ရ nested if function ပေါ်မှာ function ပြန်အုပ်တာ if ပေါ်မှာ if ပြန်အုပ်တာကိုပြောတာပါเนาะအတိုင်းအမြောင်ပုံစံလေးပေါ့ဒါဆိုလို့ရှိရင်စပြီးတော့တွေ့ကြည့်မယ်အဲ့တော့သူကဒီအမှတ်ကလေးက80ထက်ကျော်လားကျော်တယ်ဆိုရင်သူကဘာပေးမှလဲဆိုရင် A+ ပေးမှနော် A+ ပေးမှာအကယ်၍မကျော်ခဲ့ဘူးဆိုရင်နောက်ထပ်အခြေအနေတစ်ခုထပ်မိမယ်90ထက်ကျော်လားပေါ့90ထက်ကျော်တယ်ဆိုရင် A ပေးမယ်ဒါလည်းမကျော်ပြန်ဘူးဆိုရင်နောက်ထပ်အခြေအနေတစ်ခုကိုထပ်မိမယ်60နဲ့အထက်လား60နဲ့အထက်ဆိုရင် B ပေးမယ်ပေါ့အဲ့လိုလေညီမတို့ကဒီမှာတွက်မယ်နော် Okay ဒါဆိုရင်ဒီ nested if ဆိုတာလေးကအမှတ်စရင်းမှမမဟုတ်ပါဘူးကိုယ့်ရဲ့လုပ်ငန်းမှာရှိနေတဲ့ဒီအခြေအနေတစ်ခုချင်းစီကိုပြောင်းလဲခြင်းတဲ့အခါမှာအခြေအနေတစ်ခုချင်းစီကိုစစ်ချင်တဲ့အခါမှာဆိုရင်ညီမတို့ကဘာသုံးလို့ရလဲဆိုရင် nested if function ကိုသုံးခဲ့လို့ရပါတယ်။ဒါဆိုရင်ညီမချင်းလေးထုတ်လိုက်မယ်။ if ကိုကစစ်ချင်တာက percent ပေါ်မှာစစ်မှာဖြစ်တဲ့အတွက်ကြောင့် percent လေးကိုသွားရွေးမှာနော်။ဆိုရင်ညီမချင်းလေးထုတ်မယ် if ပြီးတော့ရင်ဒီ percent လေးက greater than equal 80ထက်ကျော်လားကျော်ရဲဆိုရင် double count ခံမယ် a plus ဘာဖြစ်လို့ double count ခံတာလဲဆိုရင် तू ကစာသားဖြစ်နေလို့เนาะ comma အကယ်၍မကျော်ခဲ့ဘူးဆိုရင်ထပ်စစ်မယ်90နဲ့အထက်လာပေါ့ဒါဆို if ဝင်လေးစားမယ်ဒီ equal ကလေးက greater than equal 90နဲ့အထက်လာဟုတ်တယ်ဆိုရင် a ပေးမယ် comma if ဝင်လေးစားမယ်ဒီ equal ကလေးဒီ greater than equal 60နဲ့အထက်လာဟုတ်တယ်ဆိုရင် b ပေးမယ် comma နောက်တစ်ခါထပ်စစ်မယ် if ဒီကွက်ကလေးဒီ greater than equal 50နဲ့အထက်လာဟ
ဟုတ်တယ်ဆိုရင် C ပေးမယ်မဟုတ်ခဲ့ဘူးအော်ဒီမှာဆိုရင်80နဲ့အထက်ဆိုရင် A black 90နဲ့အထက်ဆိုရင် A 60နဲ့အထက်ဆိုရင် B 50နဲ့အထက်ဆိုရင် C အကယ်၍ဒါတွေအကုန်လုံးမဟုတ်ခဲ့ဘူးဆိုလို့ရှိရင်ရောကျန်သေးရဲ့40နဲ့အထက် if ထပ်စစ်မယ်ဒီအကွက်ကလေးသည် greater than equal 40နဲ့အထက်လားဟုတ်တယ်ဆိုလို့ရှိရင် D အကယ်၍ဒါတွေတစ်ခုမှမဟုတ်တော့ဘူးဆိုမှ fail ဒါဆို double go fail double go ပြင် queen လေးပိတ်မယ် queen ကညွာရ if တစ်ခါတော့ရင် queen တစ်ခါပိတ်ပေးရတယ်နဲ့3 4 5အဲ့တော့ဘာနဲ့ကြည့်လို့ရလဲဆိုတော့နောက်ကကွင်းဘိတ်ကအနက်ရောင်လေးဖြစ်သွားရင်သူ့ရဲ့ကွင်းစသည်ပိတ်သွားပြီးပြီးသွားပြီးပြီးအန်နာလေးခောက်ချလိုက်မယ်ဒါဆိုရင်သူသည်80ထက်ကျော်တဲ့အတွက်ကြောင့်ထွက်လာတဲ့ result က grade A ဆိုပြီးတော့မှထွက်လာလိမ့်မယ်ပြီးသွားပြီဆိုမှ auto fail နဲ့ဆွဲချလိုက်ဒါဆိုလို့ရှိရင်သူကဒီထဲမှာ fail စာမွေးကြတဲ့သူတယောက်ပါတယ်ဆိုပြီးတော့ပြပေးပါလိမ့်မယ်အဲ့လေကိုလေညီမတို့ကဒီလိုမျိုးတယောက်ချင်းစီကိုလိုက်ပြီးတော့မှမကြည့်နေချင်ဘူးစာမုပ်ပဲကြားတဲ့သူဆိုလို့ရှိရင်အယောင်လေးနဲ့ချဲပေးပါဆိုပြီးတော့မှသတ်မှတ်လို့ရသေးတယ်အဲ့လိုသတ်မှတ်တာကတော့ conditional formatting နဲ့ conditional formatting ကိုသွားမယ်နော်အဲ့တော့ကိုကကြတော့ဒီတကွက်ထဲကိုပြကျင်တာမဟုတ်ခဲနဲ့ဒီတရိုးလုံးကိုအယောင်ချဲခြင်းနဲ့ဆိုရင်ညီမတို့က conditional formatting သုံးတဲ့အခါမှာ formula သုံးပေးရပါတယ်ဒါဆိုဒီမှာတွက်ကြည့်မယ်ညီမချင်းလေးထုတ်လိုက်မယ်ဟော sorry မဖော်မြူလာတွက်တဲ့အခါမှာကိုစပြီးတော့ယူထားတဲ့နေရာကနေစတွက်ရပါနော်သူကဒီ grade A ကနေစစစ်မှာဖြစ်တဲ့အတွက် grade A ကနေပဲစတွက်မယ် grade C ကနေစစစ်မယ်ဆိုရင် grade C ကနေပြီးတော့မှ formula ကိုတွက်မယ် okay ဒါဆို grade A ကနေစတွက်မှာဖြစ်တဲ့အတွက်ဒီမှာကာစာလေးချပြီးတော့ညီမတို့ကစစ်ချင်တာ fail ကိုပဲစစ်ချင်တာဖြစ်တဲ့အတွက်ညီမချင်းလေးထုတ်လိုက်မယ်ဒီအကွက်လေးမှာရှိနေတဲ့ data ဒီညီမချင်း fail ဖြစ်လားလို့မေးလိုက်ရုံပဲ double go fail double go အနာလေးခောက်ချလိုက်ပြီး auto fail နဲ့ဆွဲချလိုက်အဲ့ဆိုရင်ဒီမှာ fail ဖြစ်တဲ့အကွက်က true ထွက်လာမှာအဲ့တော့ကိုကရကျင်တာက true false ရကျင်တာမဟုတ်ဘူးဒါကိုရကျင်တာလည်းအယောင်ချဲကျင်တာအယောင်ချဲကျင်တာဖြစ်တဲ့အတွက်ကိုစပြီးတော့ထားကျင်တဲ့အကွက်မှာဆက်လက်လေးပေးဆက်လက်လေးပေးမယ်အကုန်လုံးเนาะညီမချင်းမထဲပါပြီးရင် copy ကူးမယ် control c ပြီး enter လေးခောက်လိုက်ပါပြီးသွားပြီဆိုမှကိုစစ်ချင်တဲ့ data ကိုဆက်လက်လေးပြန်ပေးမယ်ပြီးရင် conditional formatting ဒါလေးเนาะဒါလေး okay ဒါဆို conditional formatting နဲ့က new rule လေးကိုသွားလိုက်မယ်ပြီးရင်ကိုယ်က formula နဲ့တုံးထားတာဖြစ်တဲ့အတွက်အောက်ဆုံးမှာရှိနေတဲ့ use a formula ဆိုတာလေးကိုယူပြီးအောက်မှာ cursor လေးချ control ရဲ့ဘူးရဲ့နှိပ်လိုက်ရုံပဲအဲ့နှိပ်ပြီးသွားပြီဆိုရင်ဒီနေရာလေးမှာသူက h6 h column ကိုလည်းစစ်မယ် row number 6ကိုလည်းစစ်မယ်အကျန်တဲ့ကွက်တွေလည်းအဲ့လိုပဲအဲ့ဒီအတွက်ကြောင့်ညီမတို့က h column ကိုအဓိကစစ်မှာဖြစ်တဲ့အတွက် h column ကိုတစ်ခါတည်း lock ချခဲ့မယ်နော်ဒါဆိုရင် lock ချတဲ့ keyboard shortcut က function key F4 ပါ F4 အဲ့မှာ column ကိုပဲ lock ခတ်မှာဖြစ်တဲ့အတွက်ကြောင့်ညီမတို့ရဲ့ပုံစံလေးက H column ရဲ့အရှိမဒေါ်လာဆိုင်လေးဝင်နေရမှာဒီလိုမျိုးလေးဖြစ်နေရမှာနော်အလေးရသွားပြီဆိုလို့ရှိရင် format လေးကိုသွားမယ်ပြီးရင်ကိုကဘယ်လိုပုံစံနဲ့တည်တာစေချင်တာလဲသူက number font border fee ချိန်တဲ့ပုံစံနဲ့တည်တာအောင်လုပ်လို့ရတယ်ဒါဆိုညီမတို့ fee နဲ့သုံးလိုက်မယ် fee အယောင်လေးထည့်လိုက်မယ်လိမ်မော်ယောင်လေးပြီးသွားပြီဆိုရင် okay okay fee fee မဝင်သေးဘူးနော်ကစားချာကွန်ထရိုးပွေဒါဆိုရင်ပြန်ပြီးတော့တုံးကြည့်အောင်เนาะ data တွေအကုန်လုံးကိုဒီမှာဆက်လက်လေးပြလိုက်မယ်ပြီးသွားပြီဆိုရင်ညီမတို့ conditional formatting နဲ့က new rule လေးကိုသွားလိုက်မယ်ပြီးရင် use a formula ထဲမှာ
ကားစာလေးချ control V ခုနကလိုပဲနော် log ချခဲ့ column ကို log ချခဲ့ပြီးတော့ရင် format လေးထဲမှာအယောင်လေးထည့်လိုက်မယ်စိမ်းအောင်လေးပြီးတော့ရင် okay နေလိုက်မယ် okay နေလိုက်မယ်အဲ့ဒါဆိုရင်တော့ဒီမှာ fill ဖြစ်တဲ့ row ပဲမလုပ်ပေးမလဲဆိုရင်အယောင်လေးချဲ့ပေးမှာပေါ့နော်တကယ်လို့ညီမတို့ကဒီဟာ fill မဖြစ်ဘူး40ထက်ကျော်သွားပြီဆိုလို့ရှိရင်တော့သူ့ရဲ့အမှတ်ကဘယ်လောက်ဖြစ်သွားမလဲဆိုရင်အမှတ်40ပြည့်သွားပြီအမှတ်40ပြည့်သွားပြီဆိုရင်သူဖေးပြုတ်သွားပြီဖေးပြုတ်သွားရင်အယောင်ကလည်းအော်တိုပြုတ်သွားပြီဒါလေးရကြတော့ကိုယ့်ရဲ့ဒီစည်ရင်းလေးတွေမှာဟိုတခုခုပေါ့တိတအောင်ထင်ရှားအောင်လုပ်ချင်တဲ့အခါမှာဆိုရင်ဒီ conditional formatting ကိုတုံးလို့ရပါတယ်เนาะဒါဆိုရင်ဒီသင်ခန်းစာလေးလည်းလိုက်ပြီးတော့မှလုပ်ကြည့်ပါဒီမှာညီမပြောထားတာလေးက if function လေးကိုအုပ်တဲ့အပိုင်းလေးရယ် percent ရှားတဲ့အပိုင်းလေးရယ် conditional formatting အပိုင်းလေးရယ်ပါအဲ့တော့ဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့မှမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းတွေကိုလည်းပြန်ပြီးတော့မျှဝေပေးပါဦး။ပြီးရင်ညီမတို့ဒီ KCC ကွန်ပျူတာသင်တန်းမှာအချိန်မပေးနိုင်လို့ online ကနေလေ့လာခြင်းနဲ့ဆိုလို့ရှိရင်လည်းညီမတို့ KCC ကွန်ပျူတာသင်တန်းကနေ online class တွေလည်းဖွင့်လှစ်ထားပါရယ်။အပြင်မှာလာပြီးတော့တက်ခြင်းနဲ့ဆိုရင်တော့ညီမတို့ရဲ့ KCC ကွန်ပျူတာသင်တန်းဒီမန္တလေးမှာရှိပါရယ်။တယောက်ချင်းသင်ကြားတဲ့စနစ်နဲ့သင်ကြားပေးနေပါရယ်။အသေးစိတ်လေ့လာခြင်းနဲ့ဆိုရင်39444 3246466မှာအသေးစိတ်ဆက်သွယ်ပြီးတော့စုံစမ်းမေးမြန်းနိုင်ပါတယ်။ပြီးရင်နောက်ထပ်လေ့လာခြင်းနဲ့သင်ခန်းစာတွေရှိတယ်ဆိုရင်လည်းညီမရဲ့ဒီဗီဒီယို comment လေးရဲ့အောက်မှာမှတ်ချက်လေးရေးပေးခဲ့ပါအောင်နော်။အဲဒီနေ့ကမင်္ဂလာနှစ်သစ်လေးဖြစ်တဲ့အတွက်ကြောင့်မလို့နှစ်သစ်မှာမင်္ဂလာအပေါင်းနဲ့ပြည့်စုံနိုင်ပါစေ။ကျေးဇူးတင်ပါတယ်ရှင်။